လက်ရှိမြန်မာနိုင်ငံမှာပြည်သူတွေအင်အားပိုင်ဆိုင်နိုင်ဖို့အတွက်ဗန်နဲ့ဆက်လွယ်ကုမ္ပဏီတွေချိတ်ဆက်ပြီးတော့ဗန်ချင်းငွေနဲ့နှစ်ရှည်အင်အားစီမံကိန်းတွေကိုရောင်းချပေးနေပေမဲ့အတိုးနှုန်းမြင့်မာတာကြောင့်ပြည်သူတွေချင်းငွေမရှိနိုင်သေးကြောင်းပြောတာဖြစ်ပါတယ်။အင်ပိုင်ဆိုင်နိုင်ဖို့အတွက်ဗန်နဲ့ချိတ်ဆက်ဆောင်ရွက်ရမှာအင်အားချင်းငွေအတွက်ဗန်အတိုးနှုန်း13ရာခိုင်နှုန်းကတခြားနိုင်ငံတွေနဲ့နှိုင်းယှဉ်အင်မတန်များနေသေးတာကြောင့်ပြည်သူတွေအနေနဲ့အင်အားချင်းငွေမရှိနိုင်ကြတာလို့အိုင်မြန်မာ House Talk ကုနီရဲ့ Managing Director ဦးနေမင်းသူကပြောပါတယ်။ဘန်တုံးတုံးနေပေါ့နော်ဘန်တုံးတုံးနေပြောမယ်ဆိုရင်ကျွန်တော်တို့ဒီဘူလော့စ်ရဲ့အချိန်မှာအင်ယာချင်းငွေတွေကကျွန်တော်တို့အတိုးနှုန်း13ရာခိုင်နှုန်းယူကြပါတယ်အဲ့အတွက်ကြောင့်ဒီ13ရာခိုင်နှုန်းဆိုတာကျွန်တော်တို့ဟိုတခြားနိုင်ငံတွေနဲ့ရှင်းလိုက်မယ်ဆိုတော့တော်တော်လေးများနေရဲ့တခြားနိုင်ငံအင်ဒီဂျီနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံမလေးရှားနိုင်ငံစင်ကာပူနိုင်ငံတွေမှာကြည့်လိုက်မယ်ဆိုရင်အင်ယာချင်းငွေနဲ့ပတ်သက်တဲ့အတိုးနှုန်းကကျွန်တော်တို့2ရာခိုင်နှုန်း3ရာခိုင်နှုန်း4ရာခိုင်နှုန်းလောက်သာရှိတာကိုကျွန်တော်တွေ့ရတယ်အဲ့အတွက်ကြောင့်သူတို့နိုင်ငံသားတော်တော်များများကျွန်တော်တို့အင်ယာချင်းငွေယူပြီးတော့အင်ပိုင်ဆိုင်နိုင်ကြတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာဒီ13ရာခိုင်နှုန်းဆိုတော့တော်တော်လေးများနေတာဖြစ်တဲ့တော့အိမ်တလုံးဝယ်မယ်အင်ယာချင်းငွေနဲ့ဝယ်မယ်စနစ်လောက်ချိတ်လိုက်မယ်ဆိုရင်ကျွန်တော်13ရာခိုင်နှုန်းနဲ့တွက်လိုက်မယ်ဆိုရင်အိမ်တန်ဖိုးနီးပါးတော့သွားပြီးတော့ကြတာကိုဟိုကျွန်တော်ဒီအတိုးကအိမ်တန်ဖိုးနီးပါးတော့သွားပြီးကြတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့အတွက်ကြောင့်နိုင်ငံသားတော်တော်များများဒီအင်ယာချင်းငွေမယူနိုင်ကြသေးတော့ကျွန်တော်တွေ့ရတယ်ပေါ့အဲ့တော့အတွက်ကြောင့်ကျွန်တော်တို့ဒီအင်ယာချင်းငွေကိုလည်းစတုံးရခိုင်နှုန်းကနေပြီးတော့ကျွန်တော်တို့ဟိုဆိုပါဆိုဟိုရုတ်တရက်ကြီးအများကြီးမလျှော့ပေးနိုင်အောင်ဆိုရင်တော့ကျွန်တော်တို့တစ်နှစ်ကို100ခိုင်နှုန်း100ခိုင်နှုန်း100ခိုင်နှုန်းလောက်လျှော့ပေးနိုင်မယ်ဆိုရင်ကျွန်တော်တို့တော်တော်လေးအင်ချမ်းမြေဈေးကွက်တော့လည်းပုံမကောင်းမှုသွားမယ်နိုင်ငံစီးပွားရေးတော့လည်းပုံမကောင်းမှုသွားမယ်ဘန်နေအနေနဲ့ကတော့ကုမ္ပဏီတွေနဲ့အင်အားချင်းွေတက်ချိတ်ဆက်ဆောင်ရွက်ရမှာဘိုးဘန်ကသတ်မှတ်ထားတဲ့နှုန်းထားအတိုင်းပဲအတိုးနှုန်းကောက်ခံသွားတာဖြစ်ပြီးတော့ပြည်သူအလုံးအင်အားပိုင်ဆိုင်ခွင့်ရအောင်ဆောင်ရွက်နေတာဖြစ်တယ်လို့ရုံးမှဘန်အင်အားချင်းွေဌာနတာဝန်ခံကပြောပါတယ်အဓိကပုံမှန်ဝင်ဝင်ရှိတဲ့လူတွေကျွန်တော်ကရည်ရွယ်တယ်ပေါ့နော်ဟိုအပြင်မှာလည်းအင်္ဂါကပေးပြီးတော့နေရမှဒီလိုပေါ့ကျွန်တော်တို့ဒီလိုမျိုးပုံမှန်ဝင်ဝင်ရှိတဲ့ employee တွေပေါ့နော်တချို့လုပ်ငန်းရှင်တွေလည်းရှိမယ်ဟိုအိမ်တွေဝတ်သားချင်တာလည်းရှိမယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအိမ်တွေကိုအဆင်ပြေအောင်ပေါ့နော်ကျွန်တော်တို့ကဝယ်ဟိုချိတ်ဆက်ပြီးဝယ်လို့ရအောင်ကျွန်တော်တို့အနေနဲ့ထူညီပေးတာပါပေါ့နော်အတိုးနှုန်းအနေနဲ့လည်းအရင်အများကြီးတော့ပိုပန်းချမှတ်ထားတဲ့အတိုင်းကျွန်တော်ယူကြပါတယ်ကျွန်တော်တို့နေရ establishment fee ဆိုပြီးကျွန်တော်ကောက်တာရရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့က establishment fee နေနဲ့ကျွန်တော်တို့အားသာချက်တွေရပေါ့နော်ကျွန်တော် establishment fee ထဲမှာပဲဒီနောက်ပိုင်း process ဆောင်ရတဲ့အခါမှာဒီ lawyer ကရရှိနေကြတယ်တခါလဲယူသွားတယ်ပေါ့နော်ကျွန်တော်တို့အဲ့လိုမျိုးပေါ့နော် customer တွေကိုအများသောအားဖြင့်တော့ကျွန်တော်တို့ဒီဟိုအင်ယာချင်းကိုရှောက်တဲ့ customer တွေအဆင်ပြေအောင်ကျွန်တော်ကဆောင်ရွက်ပေးနေပါတယ်လို့ဟုတ်ကဲ့ကွန်ဒိုလုံးချင်းအင်မြေဝယ်ယူခြင်းနဲ့တိုက်ခန်းဝယ်ယူခြင်းတို့အတွက်ကိုအင်ယာချင်းွေအနေနဲ့ပုဂ္ဂလိကဘဏ်တွေမှာရှောက်ထားလို့ရပြီးတော့အတိုးနှုန်းကတော့တစ်နှစ်ကို13ရာခိုင်နှုန်းဖြစ်ပါတယ်။ရုံးမဘဏ်အနေနဲ့အင်ယာချင်းွေရှောက်ထားရမှာတိုက်ခန်းတန်ဖိုးကတော့ကျပ်သိန်း300အထက်ရှိရမှာဖြစ်ပြီးတော့30ရာခိုင်နှုန်းကိုလငင်းချေရမှာဖြစ်ပါတယ်။ကျပ်နဲ့80ရာခိုင်နှုန်းကိုဘဏ်ကနေ15နှစ်အရေးကြတဲ့ချိန်ပြီးတော့မှာဖြစ်ပါတယ်။ကွန်ဒိုနဲ့လုံးချင်းတွေကတော့ကျပ်သိန်း650နဲ့အထက်ရှိရမှာဖြစ်ပြီးတော့ဘဏ်ကနေ80ရာခိုင်နှုန်းကို25နှစ်အထိအရေးကြထုတ်ချိန်ပြီးတော့မှာဖြစ်ပါတယ်။ကျမကတော့ခိုင်ပန်းနူပါ။